အားလုံးမင်္ဂလာပါနော်ဒီဗီဒီယိုမှာတော့ကျွန်တော်ဘယ်အကြောင်းအရာပြပြသွားမလဲဆိုတော့ဗောနော်ကျွန်တော်တို့ဒီလို calculate နော်ဘယ်လိုထုတ်ရလဲဆိုတော့ကျွန်တော်ပြပြသွားပြီမယ်နော်ဒါလေးဒါကျွန်တော်တို့ PPC တွေကတ်အမားလေးတွေပါနော်ဒါကျွန်တော်တချမ်းထုတ်ပြီးသွားပြီဗောနော်ဒီခုသတိထားမှာကျွန်တော်တို့စစ်တိုင်းတော့ထုတ်လို့မရအောင်နော်ကြိုပြောထားတယ်နော်ကျွန်တော်တို့လက်ရှိမှာဆိုရင်ကျွန်တော်တို့83ည53ညတော့နော်ဒီ exam မှာဆိုလို့ရှိရင်နော်183ည53ညတော့အဲ့ဒီကောင်းနေမှာပဲကျွန်တော်တို့လက်ရှိထုတ်လို့ရမှာနော်ကျွန်တော်ဒီမှာတချမ်းထုတ်ပြီးသွားရင်နော်နောက်တစ်ချမ်းကိုကျွန်တော်ထုတ်ထားပြပေးမယ်နော်ဒါဆိုကျွန်တော်တို့နောက်တစ်ချမ်းထုတ်မှာဖြစ်တဲ့အတွက်ဒီမှာအောက်ကလည်းပေါက်ကလေးရှိတယ်သူကိုကလော်လိုက်ပါနော်ကလော်လိုက်ပြီးရတဲ့နောက်ပြင်လိုက်မယ်ထည့်တဲ့ကကျွန်တော်တို့တခြားကြအောင်ထည့်ရမယ်နော်ဒီဟာလည်းကျွန်တော်ထုတ်လိုက်မယ်ဒီခုသတိထားမှာဒီမှာကောင်းဆိုရင်နောက်ချမ်းနဲ့ကျွန်တော်တို့အလိုပဲကောင်းမှထည့်ထားရမယ်နော်โอเคဒါကျွန်တော်တို့လူငင်းနေအောင်ထားမယ်ထားပြီးတော့ကျွန်တော်တို့ကအလိုလေးထိုးထည့်မယ်နော်အဲ့တော့ဝယ်ထားမယ်နော်အထက်ထိထိုးထည့်အောင်နော်ကျွန်တော်လောက်ဝယ်ထားအောင်မယ်ပြီးရတယ်ကွန်ပျူတာမှာကျတော့ကျွန်တော်ဘယ် software နဲ့ထုတ်ရလဲ Photoshop နဲ့ထုတ်လို့မရပါဘူးเนาะဒီမှာကျွန်တော်တို့ဒီ printer driver မောင်းတော့မှာပါလာတဲ့ဒီ software လေးရှိပါတယ်เนาะဒီ software လေးကိုကျွန်တော်တို့ဖွင့်ရမှာဖြစ်ပါတယ်เนาะဒီကိုကျွန်တော်တို့ဖွင့်လိုက်မယ်ဒါ update တော့เนาะကျွန်တော်ဒါပဲလို့နောက်မှပဲလုပ်တော့မယ်เนาะโอเคအဲ့လိုလေးပေါ်လာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ ID card ဆိုတဲ့နေရာလေးကိုကျွန်တော်တို့နှိပ်ရမှာเนาะတကယ်လို့ CD ထုတ်မယ်ဆိုတော့ကျွန်တော်ဒီမှာ CD DVD ကိုနှိပ်လိုက်လို့ကြာเนาะကိုကကျွန်တော် ID card ကိုဝယ်ထုတ်မှာဖြစ်တဲ့အတွက် ID card ဆိုတာလေးဝယ်နှိပ်လိုက်မယ်เนาะโอเคဒီလိုလေးပေါ်လာရင်เนาะအဲ့လိုပေါ်လာရင်ဆိုရင်ကျွန်တော်တို့က OK ပဲပေးလိုက်ပါเนาะလိုပေါ်လာပြီအဲ့လိုပေါ်လာရင်ဆိုရင်ကျွန်တော်တို့ကကျွန်တော်ထည့်မယ်နောက်ချမ်းပေါ့เนาะအဲ့ဒါလေးကျွန်တော်တွားပြီးရမယ်ကျွန်တော်ကဒီမှာနောက်ချမ်းလေးကကျွန်တော် desktop မှာထားရတော့ဒီမှာเนาะပြကျွန်တော်โอเคဒီကောင်းလေးကိုကျွန်တော်ထည့်မှာဖြစ်တယ်နောက်ကျောอ่ะเนาะသူ့ကိုထည့်မှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာเนาะလူကြုံကောင်းလေးရှိတယ်ဒီညလေးကိုတစ်ချက်နှိပ်လိုက်မယ်เนาะနှိပ်လို့ရှိရင်ကျွန်တော်တို့ desktop မှာထားတာဖြစ် desktop ကိုချက်လိုက်မယ်ကလစ်ပြီးကနေကျွန်တော်ဒီမှာဒီကောင်းလေးเนาะအားလေးကိုကျွန်တော်တို့ Photoshop ရဲ့ပုံထည့်သလိုပါပဲเนาะသူ့ကိုတစ်ချက်ကလစ်မယ်ပြီးရင် open ကိုနှိပ်လိုက်မယ်เนาะဒါဆိုဒီမှာပုံလေးရောက်လာပြီဒါဆိုကျွန်တော်တို့ OK ပဲပေးလိုက်မယ်เนาะအဲ့မှာကျွန်တော်တို့ကဒီဘောင်လေးနဲ့ကျွန်တော်တို့ကံအောင်အနားလေးကနေဆွဲချက်လိုက်ပါနော်အနားလေးနဲ့ဆွဲချက်လိုက်မယ်โอเคဒီကောင်မကြံစီနဲ့เนาะကြံသူကကြည့်လို့မလာဘူးเนาะကျွန်တော်တို့အနားလေးမှာဖြူကြီးတွေဖြစ်နေတတ်တယ်เนาะအနားလေးမကြံစီနဲ့အဲ့တော့ကျွန်တော်တို့ကဒီမှာတစ်ခုထည့်ပြီးတော့1မှာထည့်ပြီးဒါပေမဲ့2မှာထပ်ထည့်မယ်ဆိုကျွန်တော်တို့ကဒီနေရာလေးမှာပြန်သွားယူရမယ်เนาะဒီမှာ app and image ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်မယ်နေပြီးရတဲ့ဆွမ်းနာဟာကိုကျွန်တော်တို့တစ်ချက်သွားယူလိုက်မယ်เนาะ one click open okay ဒါဆိုရောက်လာပြီเนาะ okay ပြလိုက်မယ်ဒါဆိုကျွန်တော်တို့ကနံပါတ်2မှာထည့်မှာဖြစ်တဲ့အတွက်ကျွန်တော်နံပါတ်2နေရာလေးကိုဆက်သွားလိုက်မယ်เนาะပြီးရင်လွှတ်လိုက်မယ်2ကိုလည်းဆွမ်းနာကနံပါတ်1မှာလိုပဲကျွန်တော်တို့အနားလေးတွေကိုဆွဲလိုက်မယ်โอเคကွက်တီနေထားကြသွားပြီဆိုရင်ဒါကျွန်တော်တို့ထုတ်ဖို့အနေထားအစင်းနဲ့ဖြစ်ပါပဲပေါ့နော်ဒါဆိုကျွန်တော်တို့ကဒီမှာတစ်ချက်ကလစ်လိုက်ဒီလိုဘေးကိုတစ်ချက်ကလစ်ထားနေဒီမှာပေါ်လာပြီနော်ပေါ်လာပြီကျွန်တော်တို့ကအဲ့ဒီကတ်ကိုပေါ့နော်ကျွန်တော်တို့အများကြီးထုတ်မယ်ဆိုလဲရတယ်နော်ဒါကျွန်တော်တစ်ခါထုတ်မယ်ဆိုဒီမှာ1မှာပဲထားမယ်ဒီနှစ်ခုပဲကျွန်တော်က10ချင်းလောက်ထုတ်မယ်ဆိုတော့ကျွန်တော်ဒီမှာအပေါင်းလေးကိုနှိပ်လိုက်ပေါ့နော်10ချင်းပြီးအောင်ကျွန်တော်နှိပ်ပြီးလိုက်ပါကိုနှုတ်ထုတ်ချင်းတဲ့အကြိမ်တွေပေါ့နော်ကျွန်တော်တို့တစ်ခါပဲထည့်ရမယ်เนาะကျွန်တော်အကြိမ်အများကြီးထုတ်လို့ရတယ်เนาะအကြိမ်အများကြီးထုတ်လို့ရတယ်အခုကကျွန်တော်ကဒီမှာနှစ်ကပ်ပဲထုတ်မှဖြစ်တယ်တွေ့ထုတ်ပြမှာဖြစ်တော့တယ်ဒီချိန်မှကျွန်တော်ထားမယ်เนาะထားပြီးတာနဲ့ကျွန်တော်တို့ဒီမှာ short printing ဆိုတာလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်เนาะဒီ wine လေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါနှိပ်ပြီးရင် okay ပဲပြလိုက်ပါเนาะโอเคဒါဆိုတော့ဒီမှာဒီချက်မှာပေါ်လာမယ်เนาะဒီလိုပေါက်ကလေးတစ်ခုတက်လာမယ်အဲ့ဒါဆိုကျွန်တော်တို့ဒီမှာ printer မှာတစ်ချက်ကြည့်မယ်เนาะဒီလိုကျွန်တော်တို့အနီရောင်မီးလုံးလေးနဲ့ပေါ်လာမယ်ပေါ်လာရင်ဆိုမှကျွန်တော်တို့ဒီခါကိုဒီမြင်းသားဒီကျွန်တော်ထိုးထည့်မယ်เนาะဒီမြင်းသားထားနေထိုးထည့်လိုက်မယ်โอเคထိုးပြီးတာနဲ့ကျွန်တော်တို့ printer ဒီမီးနီးလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်เนาะဒါကသူအလုပ်စားပြီးလုပ်ပြီးပါเนาะ printer အစားလုပ်နေပြီ
โอเคဒါဆိုကျွန်တော်တို့ဒါ print ကျွန်တော် printer hack ကเนาะဒါလှုပ်လှုပ်နေပေါ့เนาะစာပြီးဆွဲနေပြီโอเคပြီးပါဆိုရင်သူ့လိုလိုထွက်လာเนาะကျွန်တော်ဘာလုပ်ဆရာမလို့ဒီမှာပါเนาะကြည့်လိုက်ပါเนาะသူထွက်လာပြီကျွန်တော်တို့ဆွဲထားတဲ့အတိုင်းပဲเนาะကျွန်တော်တို့ဒီမှာကွန်ပျူတာမှာကျွန်တော်ထုတ်ထားတဲ့အတိုင်းပဲเนาะဒီမှာเนาะတခြားကြည့်ပါเนาะကျွန်တော်တို့ကချစ်ချင်းမကိုင်းနဲ့ပေါ့တစ်ခါတည်းကျရင်စေးတပုံနဲ့တစ်ခါကျရင်ကျွန်တော်တို့ကစေးတွေပါဖြစ်မှာဆိုတော့ခဏလေးထားပြီးတော့ကျွန်တော်တို့ကိုင်းလို့ရပြီเนาะဒီမှာကြည့်ကြည့်ပါเนาะဒီဆေးရတော်မြဲတယ်เนาะကျွန်တော်တို့အရေးပြတ်နေဖြစ်ထားတော့မှကျွန်တော်တို့မပြောက်ဘူးတော့အဲ့ဒီဆေးတာเนาะ BBC ကတ်မှာဆိုတော့တော်တော်လေးကိုကောင်းပါเนาะတခုသတိထားမှာကျွန်တော်တို့ကတ်ဝဲတဲ့ခါကျရင်ပေါ့เนาะကျွန်တော်တို့ကနှလုံးသွင်းရှိရเนาะကျွန်တော်တို့ဒီ printer နဲ့ထုတ်တဲ့ကတ်နဲ့ကျွန်တော်တို့ဒီ ID ကတ်ထုတ်တဲ့ဒီကတ် secretary ရှိရเนาะကတ်ချင်းမတူเนาะဒီကောင်နဲ့ကျွန်တော်တို့အဲ့ကောင်နဲ့အားလေးကိုတော့ကျွန်တော်တို့ခွဲပြီးဝယ်တတ်မှရမှာเนาะဒီနေ့ဗီဒီယိုမှာဒီလောက်ပါပဲဒီလို ID ကတ်ကလေးတွေပေါ့เนาะထုတ်ချင်းတဲ့တူတွေတက်ပေါ့เนาะထုတ်လို့ရအောင်လို့ကျွန်တော်ဒါပညာဒါနအနေနဲ့မျှဝေတာပါเนาะကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်တကယ်လို့ကိုယ့်တဲ့တစုံတရာအကျိုးရှိတယ်ဆိုတော့ like share လုပ်ပေးပါလို့ပဲကျွန်တော်ကဒါတောင်းဆိုရတယ်เนาะနောက်တစ်ခါကျရင်ကျွန်တော်ဒီကတ်ကလေးတွေကိုကျွန်တော်တို့ကဘယ်လို site ထုတ်ရတယ်ဘယ်လိုလုပ်ရတယ်ဆိုတာလေးကိုကျွန်တော်ထပ်ပြီးတင်ပေးမှာဖြစ်ပါတယ်เนาะ